ဒီနေ့ချိန်ကာလကာသမယမှာဝ
Usino, Taumaji, Melody, Dona, Say, Monama, Jesuruma, Mati, Dido. Usino, Yonda, Queen, I, Purima, Wama, Tanya, Muja, Gongo, Piana, Tangaro, Sindhu, Yando. The day I'm eating, the day I'm looking, Mahawa, Yaja, Zee, and my Yi, Satan, Dido, Ponya, Ponya, and me. อาลองโลกะเถระนะมาปองตระกองเมยากะกะเถนเมยามญะเนงันเนตะกวะลุตะวะยาดานะวิตุอะสุสุโรโกสัตตะตุตัญญะเจติหุโลกองโลกุโตเตยัญญะโกสีปูอัตถุจะยะยะตุอะเฉิงกาไนโลกะตงกาไนสิโกเตสิโกไตยะโนเตยะโนไตปูโซเตปูโซไตโต เทยานยันตังยะรณารณเมตตังปังสุภัตตระยุจุลัสสงผู้ยิสิโกปุโสปุญญมันชั่วตระจองจิตตังตะเกสะกาลวะปะนามะกาโมพุทโธกันสีระนาเทยามุจิระตังกาโลสินตุญะติยะตังฆะโกโกอายุญญิยะตังกิกะปุตุสิสิผิดโตกะเถนเนยัญญะเนงัญญะเนตะกวะสวันสะสีโต ลูกแห่งปริยาทานวิจุลอสุจุโลโกสัตตะลุจายะเจติหุโตทานะก้องหมู่กุตุกันสีระนายะคุสังติเจติโตตีละก้องหมู่กุตุกันสีระนามีมีด้วยก้องหมู่กุตุเปยจีเนปัตตะล้วยสังล้วยสีนาปิฏฐุสังล้วยเปจายะโตวิญญาวิสสะสะปะติก้องหมู่กุตุกันสีระนาชาญาโตจัง อาลองโนพระยะตะกะพระยามะกะเร่งนากะนะกะมาปองตระกองจุติมีมีโตติอะลูชิยะตองตะนะปันเสนะโตโลกิกองจุชันตาโลกุตระกองจุชันตาเมงคลาจิตติอะเพียวเพียวโตเนโกสีโกสีปิสงจะกงมีผิดอยู่อุนันติยีทุกขะมีโตอิเกวิยะอะมันญะติตันโตละกอง ระดองอาญาคิเลตาอภูตะปะลองตะลุอิอะภิอัตตะชุงเถยยุงเถยยาจิตโตนิพพานโตละกอลွယ်กุโตอะจิญญญญโตอติญญญโตภิโกสีกุงะยะลွယ်ยอกลွယ်เมญ่องปิ่วลွယ်ไนจะตะโลภิสีเมญ่องปิ่วลွယ်ไนจะตะโลภิสีตะพุทโธญัตโตโก สอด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 
Say, Chanda,
တို့ရာစန္ဒပြေပါစေတို့ရာစန္ဒပြေပါစေဣဒံေပုံညာဣဒံေပုံညာသာသဝေပေယံဘောတုဣဒံေပုံညာနိဗ္ဗာန်တသစ္စယောဘောတုဣမံဣတိတရဏိနသဟပြေစင်္ဂတိလံဓမ္မသာဓုကံတတဝါအပမတိနသံပါတိတာဘုရားရှင်ဘုရားဘုရားမှာဘာမှထတော်မူတဲ့တန်ခါတော်ပုဂ္ဂိုလ်ကိုကြည်မန်းလို့တည်ပင်ကမမြောက်ပါတန်ခါအားလုံးရဲ့တန်ခါဘုံကိုအာယုံယူအထိန်နေရာအင်္ဂန်းများကိုယခုအချိန်ကမှအားလုံးနဲ့ဆက်ကပ်ကြရမှာဖြစ်ပါလေအားလုံးနဲ့လိုက်ဆိုလိုက်မယံဗန္ဒီဗန္ဒာရဝိဒ္ဓဒုက္ခတော်မောဇနထာယဣမံတတိယစီဝရံသံဃတာဣမံဣမိနာပတိနာစီဝရေနသံဃောပတိနာသတ္တမိသတ္တမိရှင်ဘယရှင်ဘယတိရောတို့တိတန္တရာဝစေယမတန္တရာဝစေယမဖတ်မြောက်ကျွလို့ဖို့ယံဣတိနေယတေငံဖြင့်ဣတိနေယတေငံဖြင့်တတိနံတိနံတထေကိုအထရာမိအထရာမိခင်းတော်မူကြပါဘုရား
Lâu sau dân thì ta ra lâu nên thách ra nên lâu ngã vì của anh em anh chàng. Sau yên mì mà ta lây nhẹ mũ xe nổi thốt thừa bóng thì anh là ta là nà kêu nhà phù phí dụ phí ta để lộ thì lộ năng lông thêm thay ở bà lên mấy. Hãy đồ bà lên đồng dấu dân lưu lộ dây đoàn nhà chi của anh tên là bà kêu tiền mô mà đi rồi. Mũ xe nổi phù xô ra để tất xếp khôn nà bà tổ chú an đi tên này của khán giá ra để อจุปนะบะกันสายะสัพพะนะบะกันสายะเนาะอะหะนี้โหตะก้าวต่ออารมณ์อายุอยู่ไล่สู่ไล่จักสีอตุสีอตุสิ่งผู้ติจีสิ่งผู้ติจียอมมีในยวามีในยวาด้วยกาติด้วยด้วยกาติด้วยญัตด้วยอนุโยโยจุขันยะ เสลาสวนเนสวนเนกายขันธ์เวกายขันธ์เวใจเนเวจูใจเนเวจูจีหมู่ปัญญาจีหมู่ปัญญาเนสวะแท้ชวนเนสวะแท้ชวนเลเมสัจเจเลเมสัจเจกองจวยสกาสุไนญาติสุไนญาติพะยา ဘုံတော်ဘွားကျူတီအဲ့တော့စီရီရောက်လာပြီဆိုလို့ရှင်ရုပ်ဝိထုတင်းညာစီရီကြီးကိုပူဇော်ကြရမှာမဟုတ်ဘူးတဲ့ပရမတ်ဖြစ်တဲ့ဘုရားရှင်ရဲ့ဘုံတော်အနန္တကိုအာယုံပြုပြီးတော့ရှင်ကိုပူဇော်လိုက်ကြပြီဆိုလို့ရှင်စီရီအတူတဲ့စီရီတော်ကြီးကြည့်လိုက်တဲ့အခါကျတော့တင်းတယ်တတ်ရ လာပါပြီးတော့ကြီးညိုစရာတွေဖြစ်နေတယ်လို့ပဲမိမိတို့ကိုယ်တိုင်ကလည်းပဲဇီရီနဲ့အတူဘုရားတရားဘုရားမတွေကတည်တည်ကြီးကြီးခန့်ခန့်ညာညာဆိုတဲ့ပါစနယ်လတီနဲ့တည်ဆုံသွားကြစိတ်ကိုတည်ကြီးတဲ့စိတ်အစဉ်ကလည်းပဲတည်ကြီးပြီးတော့အမြဲတမ်းမိမိတို့ရဲ့စိတ်အစဉ်ဟာ concentrate ပြီးတော့ကိုယ်ကိုယ်ကျင့်တဲ့အာယုံရဲ့အပေါ်မှာကိုယ်စိတ်ကိုလိုသလို ပို့ဆောင်ပြီးတော့ဌာနရောက်နေတဲ့ရွာတဲ့ဒီကုသိုလ်ကောင်းကိုကြည်ရလူရွာနတ်တွေသူပတိဘဝတန်ត្រာကိုပို့နိုင်ပါတယ်တွေ့ကတိတွေ့တွေ့ကတိတွေ့ဆိုတာကတော့အစ္စလေးပါးကိုဟောကြားတတ်တဲ့ဆရာကောင်းဆရာမြတ်တွေနဲ့ကြုံတွေ့ပြီဆိုတာနဲ့တကယ်နဲ့တဲ့ ဖရာတကဖရာမဖရာကုံတော်ပွားသားကြတယ်ပုဂ္ဂိုလ်တွေကဒုက္ခသမုဒိယနိရောဓမဂ္ဂဆိုတဲ့တစ္ဆာ၄ချက်ကိုချက်ချင်းမြန်မြန်ဆန်ဆန်ထိုးသွင်းသိမြင်နိုင်တယ်ညံ့ွယ်အမျိုးတဲ့ဘဝတရားပြည့်စက်ပြီဆိုတဲ့အခါကျလည်းမြင့်မြတ်တဲ့အမျိုးမှဖြစ်ကြရယောဂုခန္ဓာတဲ့ဇေရုံမူတေယုတိနဲ့ပူဇော်ကြတဲ့အတွက်ကြောင့်မို့လို့ ကိုယ့်ရဲ့လက်အောက်ငယ်သာအစီအမံချမ်းရည်အားလုံးကကိုယ့်ဩဇာကိုက်ပြီးတော့ကိုယ့်ကိုယ်ရိုတည်ခြင်းဆိုတဲ့အကျိုးတရားဇေရီတို့စိတ်ကိုတည်ခြင်းရောက်ပြီးနိုင်စွာတွေ့ကတိလည်းမျက်နှာအမျိုးရိုချိုးခံရတိဝအင်္ဂါတဲ့မိမိတို့ရဲ့ခြေလက်ငယ်ကောင်းကအဆက်ရှိတဲ့ဘောရီစထရချာဘောခန္ဓာကိုယ်စိတ်ပိုင်း အားလုံးကလည်းတကယ်ကိုအချိုးကျကျပြည့်ပြည့်ပြည့်နေဒီလိုအင်္ဂါနဲ့ပြည့်စုံခြင်းဆိုတဲ့ကောင်းကျိုးတရားကိုဘုရားတခင်ဘုရားမတွေရရှိပါလေပြေဝအင်္ဂါစင်းလာစွာနဲ့ကာယခံတွင်ကြိုင်သိမ်းမွေးကျူးတဲ့မိမိတို့ရဲ့ကိုယ်ရနဲ့မိမိတို့ရဲ့ခံတွင်ရနဲ့နေရာလည်းပဲတင်းကြံမွေးကြံခြင်းဆိုတဲ့ဒီအချိုးတရားကိုရရှိပါလေ ကျန်တဲ့အချက်တွေကတော့ဉာဏ်ပညာနဲ့ပတ်သက်တဲ့အချက်တွေပဲဖြစ်ပါတယ်။ကြီးငူပညာနဲ့စွာထက်ရှင်လင်းမြန်စမ်းခြင်းကြီးမားတဲ့ပညာနဲ့နည်းတဲ့ပညာစမ်းခြင်းတဲ့ပညာရှင်လန်းတဲ့အာသပညာအဆက်ရှိတဲ့အဲ့ဒီလိုနဲ့နဲ့ထူးမြတ်တဲ့ပညာတွေနဲ့လည်းပဲပြည့်စုံခြင်းဆိုတဲ့ကောင်းကျိုးတရားကိုဘုရားတခါဘုရားမတွေရရှိပိုင်ဆိုင်ကြမှာဖြစ်ပါ နောက်ဆုံးတစ်ချက်ကတော့ကောင်းကျွယ်စကားစုနိုင်ရသည်။ဘဝကြီးမကောင်းဘူးဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဘယ်တော့မှစကားကောင်းကောင်းအမြဲတမ်းမပြောနိုင်ဘူးဆွတ်နောက်နောက်နဲ့
ဒီလိုဖြစ်ကြဘုဒ္ဓဝါစာဒီလိုစကားတွေကိုအများဆုံးသုံးလုံးတတ်ကြဘုရားကတော့ဘွားပြီးတော့ယခုလိုဘုရားတရားဘုရားမှာဖြင့်ခံယူထားကြပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ရဲ့စကားတွေသူ့တတ်ကောင်းတဲ့စကားအကျိုးရှိတဲ့စကားတန်ဖိုးရှိတဲ့စကားတွေကိုပဲအဲ့ဒီပုဂ္ဂိုလ်ကြီးပြောဆိုကြခြင်းဆိုတဲ့ဦးဇင်းတို့ဘုရားကတော့ဘွားရတဲ့အကျိုး၁၈ပါးကိုဒီကနေ့ဘုရားတရားဘုရားမနဲ့ဘုရားသားဘုရားသမီးပေါင်းတို့ရရှိခံစားဆန်းစားရပါတယ်ဆိုတာကိုဦးဇင်းတို့စေရောကိုတင်လူပူဇော်ကြတဲ့ဓမ္မကြီးတို့မြင့်မြင့်ဤရဲ့သားသမီးတွေဓမ္မကြီးဦးကျင်ဆုံးတဲ့ဓမ္မကြီးတို့မြင့်မြင့်ဤရဲ့သားသမီးတွေကတည်ပြီးတော့ဦးဇင်းတို့ကိုမတည်ပြီးတော့လူတန်းလိုက်တည်အတွက်ကြောင့်လည်းပဲဒီမြတ်သိအောင်စေရောမြတ်ကြီးကိုယခုလိုဦးဇင်းတို့ပြန်လဲပြီးတော့ပြုပြင်ဝန်းမှန်ပြန်ဆင်နိုင်ခြင်းဖြစ်ပါလေ။ဒါကြောင့်လို့ဘုရားတရားဘုရားမန္တေရဲ့ရရှိမဲ့အကျိုးကျေးဇူးကလည်းပဲဘုရားတို့အမတ္တမှာပဲထူးခြားအံ့ဩဝယ်ကောင်းတယ်ဆိုတာလေးကိုပထမချက်နေနဲ့အလုံးမဲ့နန္ဒမန္တနှလုံးထားကြပါဆက်လက်ပြီးတော့ဘုရားတို့အလဘောမရှင်ဆင်အရင်ဘောမှာအလဆင်ဆိုတယ်ပဲတတိယမှာတလမှာတကြောင်မှာလည်းပဲတချိန်လာကိဝင်ရလို့အံ့ဝင်တထိန်လို့ဒီလိုဦးဇင်းတို့ဘုရားဘာသာဝင်နေမှတ်ယူပြီးတော့ထူးထူးခြားခြားကတိနဲ့ရောက်လာပြီးဆိုလို့ရှိရုဇာပြီးတော့တို့ဒကာဒကာမအောင်တော်ကောင်းတွေကအန္တရာကိုချင်းညိုကြတဲ့ဒကာဒကာမတွေကကတိဖြစ်မြောက်ဆောင်ရွက်ပေးကြအဲ့တော့တတိယဆိုတာကဘုရားရှင်ကိုပဲဦးဇင်းတို့ရဲ့ကျောင်းပါကြီးမေတော်ကြီးလိုလားဆိုင်ဒီမကြီးဒီနေ့ဦးဇင်းကိုတော့တထိန်ချင်းပြပါတထိန်နိုင်ငံကပ်ပြပါလို့ဦးဇင်းတို့ကိုယ်တိုင်ကနေပြီးတော့ပြောပိုင်ခွင့်မရှိပါဘူးမိငယ်ရဲ့ကိုယ်တော်မှတထိန်နိုင်ငံကိုအလူခံလို့မရဘူးတဲ့တတိယဆိုတာဘုရားရှင်ကိုလိုပဲဒကာဒကာမတွေကနားနဲ့တည်ရှိပြီးတော့ရှင်ဘုရားကြောင်းလိုက်မှာတပည့်တော်တို့ဒီကနေ့ကတိန်ဖြစ်ပါလေဘုရားတပည့်တော်တို့ကတိန်ခင်းပါမယ်ဘုရားလို့ဒကာဒကာမကြီးကအလိုလျောက်လာလျှောက်မှတန်နေရင်ဦးဇင်းတို့သံဃာတော်တွေမှာဘုရားပြည့်ညတ်ထားတဲ့တိတ်ခါဘုံ၅ရက်ကိုထေရှားပြီးတော့ဦးဇင်းတို့လွတ်လွတ်လပ်လပ်ချမ်းသာသာနဲ့၅ဘတော်တန်နေတဲ့အကျိုးတရားတွေကိုရရှိခံစားဆန်းစားရတာဖြစ်ပါတယ်ဒါလို့ဒကာဒကာမတွေကတရင်တင်ငန်းနဲ့ပတ်သက်လာလို့ရှိရင်အဲ့ဒီလိုနားလည်မှုလေးတွေအတိတ်တရားလေးတွေရှိပြီးတော့ဦးဇင်းတို့ဒါကြောင့်တိုင်းခေါင်းကြီးတွေကိုလာရောက်ပြီးတော့ရှောက်ထားဖို့ဆိုတာဒါအရေးကြီးပါအဲ့တော့ဒကာကြီးဦးခင်မောင်ပြင်းကတော့ဒါတိုင်းနဲ့တင်မှာဦးဇင်းကိုရှောက်ထားပါလေဒါဦးဇင်းရေးဒီနေ့တော့တပည့်တော်တို့အထင်ဖြစ်တယ်ဗျာတပည့်တော်တို့ခင်ပါမယ်ဆိုတော့အစဉ်ပြေသွားတယ်အဲ့တော့ဒီကနေ့ပါတော့ဘုရားမှရှောက်တာချင်းမရှိပေမဲ့လို့ဦးဇင်းတို့ကြောင်းမှကြီးမတော်ကြီးတော်လှန်စေဦးဇင်းတို့ကိုဝိနည်းအဖြစ်ဒီကဲလို့နှစ်တိုင်းနှစ်တိုင်းရှင်များဒီနေ့ကြောင်းမှတတိယပြည့်မဲ့ပုံပုံမရှိရင်တပည့်တော်မှတပည့်တော်တို့မိသားစုတွေဆောင်ရွက်ပေးမယ်ဗျာလို့ဆိုပြီးတော့ဒီလိုအဲဒါရှောက်ထားပြီးတဲ့အတွက်ကြောင့်မလို့အဲဒီကနေ့ဓမ္မကြီးဟာတထိန်တန်ရကမဓမ္မကြီးမတည်ပြီးတော့အာလုံးတော်သူစင်များတထိန်တန်ရကဓမ္မကြီးဖြစ်သွားကြပါလေအဲ့တော့နံပါတ်၄ဘာကြောင့်တထိန်လို့ခေါ်လဲတထိန်နေလို့ခင်းတာပဲကျော်ဝဲရှင်ဝဲလို့လောက်တာတဲ့ဒီကနေ့တို့ကဓမ္မကြီးကိုမေးတယ်ဘာကြောင့်တထိန်လို့ခေါ်တာလဲလို့မေးတို့တော်ကောင်းနေဘယ်လိုဖြေကြမလဲရဲ့ဉာဏ်ခိုင်ခံတဲ့တထိန်ဆိုတာကတိနာဆိုတဲ့ပါဠိကနေဆင်းသက်လာပြီးတော့ရဲ့ဉာဏ်ခိုင်ခံတဲ့အကျိုးတရားကိုဖြစ်စေလို့တထိန်လို့ခေါ်တယ်လို့အလုံးစုံပြိဋ္ဌာန်ဓမ္မတွေမှတ်ပါရဲ့ဉာဏ်ခိုင်ခံတဲ့အကျိုးတရားကိုဖြစ်စေလို့ဘာလို့ခေါ်လဲတထိန်လို့ခေါ်အဲ့တော့ဝိနည်းဒေသနာတော်ဖြင့်ဒီပဋိင္ခောထမြောက်ဒကာဒကမကြီးကလူတန်းလိုက်လို့ထိုးတင်ငန်းဖြင့်အင်္ဂါတဘာဂကနေပြီးတော့ဒုက္ခမေဖြစ်ပါစေဣင္ကတိနေဖြစ်ပါစေသင်္ကန်နေဖြစ်ပါစေပဋိင္ခင်းလိုက်ပြီးဆိုရတဲ့တိုင်းတဲ့သံဃာတော်အစဉ်သူမြတ်တွေမှာအနုဘော၅ဝပဋိင္အာနိတ္တံကျူတရား၅ပါးရ
ရသွားတယ်အဲ့ဒီအကျိုးတရား၅ချက်ကိုတဘာဝတော်တခုရှင်တရားဟောကလည်းလာပြီးတော့ပြည့်ဖြတ်လို့မရဘူးရာဇေဘုရောမြတ်ရဲ့လည်းရောလည်းရရောလည်းဝဲရောရံဖြစ်တဲ့စင်္သာရီဘုဒ္ဓရာရှင်မောင်မောင်းလာတို့အဲ့ဒါရှင်မာတ္တပါစကြည့်တဲ့မထေကြီးတွေကလည်းလာရောက်ဖြည့်စည်းလို့မရဘူးသုဘလေးချက်တဲ့ပါဝါရီပိုင်ဆိုင်လာတဲ့ဘယ်ပုဂ္ဂိုလ်ကမှလည်းပဲဒီအကျိုးတရား၅ပါးကိုလာရောက်ဖြည့်စည်းလို့မရဘဲနဲ့အဲ့ဒီအကျိုးတရား၅ပါးကိုမြဲမြဲမြိုင်မြန်ခိုင်ခိုင်ခန့်ခန့်ဖြည့်စည်တဲ့အတွက်ကြောင့်မလို့တို့တော်ကောင်းတွေဘာလို့ခေါ်လဲကထေလို့ခေါ်တယ်လို့ကထေလေးပဲလေးတော့တို့တော်ကောင်းတွေအလုံးမှတ်သွားကြဒါဖြင့်ကောင်းပြီတဲ့တန်ခါတော်အရှင်သူမြတ်ဒီအနမန္တသာရသမန္တနာသာရခလဘောဇနာယာဝတ္တစီဝရုပ္ပါဒယောသတ္တစီဝရုပ္ပါဒလို့ခေါ်တဲ့ငါးပါးသောအကျိုးအာနိသင်တွေကိုရအဲ့ဒီငါးပါးသောအကျိုးအာနိသင်ကိုရတာတော့မှဦးဇင်းတို့က17လပတ်လုံးအနှစ်ပတ်လုံးမရပါဘူးဘုရားရှင်ကိုယ်တော်မြတ်သတ်မှတ်ထားတဲ့အတိုင်းပဲသံဃာ့လက်ပြည့်ကျော်တရားကနေပြီးတော့တပေါင်းလက်ပြည့်ကျော်တရားချင်းငါးလတိုင်တိုင်းဒဂရမဏိကနေပြီးတော့ဖယားပြည့်ညတ်ထားတဲ့သိက္ခာပုဒ်ငါးပုဒ်ကိုဆွဲထုတ်ပြီးတော့ဖယ်ရှားပေးနိုင်လာသည်တခြားသောပုဂ္ဂိုလ်တွေမဟုတ်ပါဘူး။နတ်မြတ်မာတွေလည်းမဟုတ်ပါဘူး။အထိတ်ဒါယကဒါယကမတွေဖြစ်ပါ။အဲ့ဒီအထိတ်ဒါယကဒါယကမတွေကအဲ့ဒီလိုဆောင်ရွက်လိုက်တဲ့အကြောင်းမလို့ဦးဇင်းတို့သံဃာတော်တွေမက်ကနေပြီးတော့အတ္တမဒါနစာရာအာနာပိလုပ်ငန်းတွေဆောင်ရွက်တဲ့အခါမှာတိစီပရိ30လုံးမဆောင်သေးနဲ့လူတို့ကြီးကိုဖယ်ထားပြီးတော့ဦးဇင်းတို့ကလှဲ့လေပြီးတော့ဒိသစာရီလည်းပဲကြွခင်ရှိဘဗံမကြဘဲနဲ့လည်းပဲဦးဇင်းတို့လွတ်လွတ်လပ်လပ်အတားအဆီးအပိတ်တွေမရှိဘဲနဲ့လည်းပဲဒိသကတော့အရှင်သူမြတ်တွေသွားလာခွင့်ပြုရကြတယ်စသည်ဖြင့်ပေါ့အဲ့ဒီအကျိုးတရား၅ပါးရအောင်ဒီကနေ့မသူတွေကနေပြီးတော့ဟောဆောင်ပေးလိုက်တာလို့ဆိုရင်ဒီကတိဓာယကဓမ္မတွေကဆောင်ရွက်ပေးနိုင်တာဖြစ်ပါလေ။ဒါကြောင့်မလို့အလုံးစုံတရားဓမ္မပေါင်းသူတော်ပေါင်းတို့တွေကတိတင်ငန်းဆိုတာကတင်ငန်းလှူတဲ့နေရာမှာဆွမ်းမှာပိန်ကြောင်းမှာတိန်တင်ငန်းမှာကတိဆိုသည့်အတိုင်းပဲအထွတ်ကဲအထွတ်မြတ်တတ်တာနဲ့တိမ်ကြောင်းတော်ကြီးရဲ့ပေါ်မှာဦးဇင်းတို့ဒီကနေ့ကတိလျာမြတ်တေကံကိုဆက်ကပ်ခွင့်ရကြတဲ့ပြိဋ္ဌာန်တာဓမ္မပေါင်းတော်ပေါင်းများဒီလည်းပဲဣတိဣမသမေတတိဣဒံဟောတိဒါရှိလို့ဒါဖြစ်တာပဲဒါမရှိရင်ဒီဟာလည်းပဲဖြစ်လာတရားအကြောင်းမရှိပါဘူးအကြောင်းရှိလို့အကျိုးရှိပါတယ်တော်ပြည်သားပေါင်းတော်ကောင်းတွေအကြောင်းရှိလို့ပါရှိတာအကြောင်းကောင်းတွေအတွက်အကျိုးကောင်းတာပါဘာကောင်းလို့ဘာကောင်းလဲရှိကကောင်းလို့ယခုကောင်းတယ်ယခုကောင်းရင်နောင်လေးပဲကောင်းချင်ပါပဲဒါကြောင့်မလို့အလုံးသောတရားတော်ပေါင်းတော်ကောင်းများယခုပြစ္ဆက်ကမှာကောင်းဖို့ကအမှန်တမ်းအရေးကြီးပါလေဒါကြောင့်မလို့သတိတန်ပါကဇနီးဒီယခုပြည့်စက်ကမျက်မှောက်မှာဘုရားဝစီရတန်ခါတော်ရှင်သူမြတ်ဒီအဘသောအာနိသင်အာနုဘော်ဒီကိုရစီဖို့အတွက်ဒီကနေ့သူတန်းဖွင့်ရကြတဲ့ပြိဋ္ဌာကဒကမဘီမာလေးပြည့်သတိတန်ပါကဇနီးဒီဆိုတဲ့အတိုင်းပဲအကျိုးတရား၅ပါးကိုရကြမှာဖြစ်ပါလေ။ဘာတရား၅ပါးရမလဲ။အကျိုးတရား၅ပါးကိုသုတ္တောကောင်းတွေကြားကြဖြစ်ပါတော့အဲ့တော့ good opportunity ကရိတ္တနာကမတိဆိုတာမိမိတို့ကအခွင့်ထူးပဲအခွင့်ကောင်းအခွင့်ထူးကိုမိမိတို့တပင်စီမံဆောင်ရွက်တိုက်ပြီးအတွက်ကြောင့်မလို့မိမိတို့ရလာမဲ့တရားတွေကလည်းပဲ good result ပဲကောင်းတဲ့အကျိုးတရား၅ပါးကိုရကြမှာဖြစ်ပါတော့အဲ့တော့မလို့အဲ့ဒီအကျိုးတရား၅ပါးကိုအလုံးမဲ့အာယုံပြုပြီးတော့ကိုရမဲ့အကျိုးတရားလေးအာယုံပြုပြီးတော့ကျင့်ကြရအောင်လိုက်ဆုံးတယ်မပံမကြာမထသာလာသွားနိုင်ပြီရက်ထွေထွေမပံမကြာမထသာလာသွားနိုင်ပြီရက်ထွေထွေဥပ္ပယဥစ္စာဟာလူ
ยังกิณฑ์สิอภิยะยังกิณฑ์สิอุไบอุสสาอุไบอุสสาธัลลุยาธัลลุยาทัปปะลิยะภิยังกิณฑ์สิอุทัปปะลิยะภิยังกิณฑ์สิวัวสัพพังคังลมจิตสังคงลมจิตใจละละเวในสัพเพเป็นอยู่กิชินชินลุเปยันอยู่ฤในสัพเพเป็นอยู่กิชินชินลุเปยันอยู่ฤสีเสียงใหญ่ใหญ่ลมจะได้ลมจะได้สุไปละดีเป็นชูวีสุไปละดีเป็นชูวีอะไรก็ได้แต่การมาดีดีกันดียาสีเลยจุดที่ยังมาบ้าเช่นไปนั่นหมายถึงอะไรสัจจุริเมจิลูเดไม่มีความลุยายาดีตาคนอันนั้นว่าเสียดายสิอภัยเป็นไม่สีเวเนกระยานี้เป็นดีသင်္ဃာတော်ရိယအောင်ဆောင်ရည်ပြီးတဲ့တရားတော်မှာဒီကမှာလည်းပဲအဲ့ဒီအကျိုးတရားကိုပြန်လည်ပြီးတော့ရရှိပါတယ်။နံပါတ်၄စေတဝရီမင်းကြီးတို့မိမိတို့ရာခရီးကိုအတော့ရှေအတားစီအပိတ်တွေမရှိဘဲနဲ့သွားနိုင်ခြင်းဆိုတဲ့အကျိုးတရားနံပါတ်၄အနေနဲ့ဇောတိကသတိကတထေးများကဲ့သို့ကိုယ်ပစ္စည်းကိုယ်ပိုင်နဲ့ပစ္စည်းကိုကိုယ်ကမပြီးမလူမစွန့်ခြင်းပဲနဲ့ဘဒုမလာရောက်နောက်ဆက်ဖြစ်စည်းခြင်းကိုမပြုတ်နိုင်ဘူးတဲ့ယန္တုမျိုးမှာပါနောက်ဆက်ခြင်းမှာကိဝေခြင်းဆိုတဲ့ဒီအကျိုးတရားနံပါတ်၄အနေနဲ့ကတော့နံပါတ်၃အနေနဲ့ကတော့ဝိသကာကြောင့်မှကြီးမလိကမိဖုရားကြီးတို့ဝိသံပုံပုံလုံးပြည့်ဆုံးသုဘိုင်လဘိတင်ပြိုးပြီးကုန်းလုံးချက်ပြီးလက်လက်ဝေဆိုတဲ့အတိုင်းမျိုးသမီးတွေဆိုလို့ရှိရင်လည်းပဲမိမိတို့ရဲ့အစဉ်ဥပကာယအေယာဆိုလို့ရှိရင်အမြဲတမ်းအမိဥပမာတာဒီကောဖြစ်ပြီးတော့အဝိဇ္ဇာတွေနဲ့ပတ်သက်လာပြီးဆိုရင်လည်းအသက်ပေါ်လာသမျှအဝိဇ္ဇာတွေကဝိစင်များခြင်းပြီးဆိုရင်အချိန်ကြီးဝိစင်များနိုင်ခြင်းဆိုတဲ့အကျိုးတရားနံပါတ်၄နေနဲ့အရှင်ကြီးစီးလို့ရှင်တို့လောကမထေမြတ်ကဲ့သို့အစာအစာကြောင့်အစာမလို့ဖြစ်ပေါ်လာမဲ့ယောဂဗယဝိနန္ဒရတိမကြောက်ခြင်းသူတော်ကလည်းပဲကိုယ့်ဟောသားတော့ဖြင့်မပြူစားနိုင်ခြင်းဆိုတဲ့အကျိုးတရားကိုပြိဋ္ဌာန်ကဓမ္မတွေနံပါတ်၄အနေနဲ့ရရှိပါလေ။နံပါတ်၅အနေနဲ့ကတော့ဥစဉ်တို့သိက္ခာမန်သောကမင်းကြီးတို့အိန္ဒိယမြန်မာယောက်ျီတစ်ခုလုံးကိုသုဘိုင်ပြီးတော့မြတ်ဗုဒ္ဓရဲ့သာသနာတော်ကြီးကိုကိုယ်တိုင်ကိုယ်ထာနာသာသနာပြုပြီးစေလွတ်ပြီးတော့ရှင်းတဲ့ဥစ္စာယရနာကြီးပြည့်စုံပြီးတော့เอ๊ะมิมิโรเยตะโกโอสาอันตาเสติเนี่ยปิสงเนสุดะอจุตุเตยา5บาโกภิอะหิกริฏฐากะระกะมะปันโรบ้องติยัสสิบาลิสุราลิโกวันตาวันญาณนามะมัตตะนะโลกาภิโรอุเกอนุโมทนากาถาลิ3บาตาลุ3แห่งก็ภิโรอิสะทอมชะปัญญาตังภิวิจังมาฉิบาลิဘုရားပြည့်စုံတော်သူညီတော်တော်ပုံညမင်္ဂလာပုံညဘာကံသုလပန်တုဗမောတန်တုသတိဝကနောအမကံမြေမြတ်သာတိပါရမီရေကျူဇာနိတုသောစေကတိတယကကတိတယကမာမြာဖြစ်ကြကုန်သောကုသိုလ်ရှင်အကျဉ်တော်တော်ဤဒံပုံညဣဒံပုညမင်္ဂလံဣဒံဝိချန္တာကြောင့်တည်းကြည်အတွင်း၌ပုရိမာဝါမထမ်းရောက်တော်မူကြကုန်သောဘုရားသားတော်တဏ္ဍရောရှင်သူမြတ်တော်အာလုဘောငါဝရကြစေအမှန်ဤစိတ်တန်၍ဤနိဗ္ဗာန်မြော
ဈေဘုသူဘူယီကံဘောရိညာယိပစ္စယောဥပနိတယအမိယယေမုစ္ဆာယာကြောင့်ကောင်းမြတ်သောအထောက်ပတ်သည်ဟောတုစင်စင်မသွေဖြစ်ပါစေတတိဣရံဘုံညဘာကံဝတိင္ကခေဘောမနိတနိတေယိနိတယာဇမ္မတကြိနာတသတိနိနဗ္ဗပွင့်အတာဝတိလောပမအမိထုံးတိလေယတနိမတကြိတနိမတလတလမတကြိတရာရှိဖြင့်မဟာကတိကြုံရသည့်ဒုံလဘသစီဤကုသောအနိကောသဒေဝနာကဘာတွင်တိဓမ္မဝိနယများစွာသတ္တဝါအနန္တမသမယတို့သည်ဒုလဘတုရှင်လန်ချင်းနေဝါခွန်းဘုံစီတိပြေတကဲ့သို့ပိဋိငွေစိတ်မထုံလည်းရဲ့အိဋ္ဌာယုံအပြီသူလုံးမောယေစုပိုင်ပိုင်ရယူတော်မူနိုင်ကြပါစေကောင်းတည်းဒုလတာကုစီကိုစီအလိုညီလည်းရဲ့จิตตสิ้นจงอารมณ์ญาติอายะอยู่จักคงมีอยู่ธรรมะตะตุญาณนาจงจงณลงกะจิตติมนติติเลยพระมหสิญญาบังเกตโตสิ้นแลจิตตาวันเหมี่ยวต้องหูจะบาสิกองตริธรรมะตะตุลุบวะมาเลฉันทานอกบวะมาเลสะทันทาณบวะมาเลฉันလူဘဝမှာလည်းလမ်းချနာမတ္တရှိဘုံသက္ကတံအောင်ဆွေလန်းจิตာဝမ်းမြောက်ជីဝမ်းမြောက်တော်မူကြပါစေကုန်သတည်ဟာလူဟာလူဟာလူစေနေတဲ့မှာအလုံးစုံတဲ့ဘာမကတော့တော့ဒီကနေ့ဒုစရပြီးတော့ပြီးပြီးတော့စီကူအားထုတ်ထားတဲ့ကုသိုလ်ကောင်းမှုအဆုစုတွေကိုရေစတော်ဆံများတန်သိဝင်တဲ့အလုံးပဲလိုက်ဆိုလိုက်ကြအရှင်ဘုရားဘုရားသတိတော်တို့ဒီမျက်နှိပ်ဘံကိုဒီစိတ်တန်၍တထိန်လေယာမြတ်တိုင်ငမ်းများကိုသက္ကလူတန်းခြင်းသတိနာစီဝရသီနာစီဝရကောင်းမှုကုသိုလ်ဒီတော်မြတ်အားစီတော်တင်လူခြင်းဘုရားပူဇာဘုရားပူဇာဣရိယပူဇာဣရိယပူဇာကုသိုလ်သို့ကို၎င်းကုသိုလ်ကို၎င်းသံဃာတော်အစဉ်သူမြတ်တို့နှင့်တပ်ပရိသတ်ကောင်းတို့အားအဟာရဒါနများဖြင့်ကျွေးမွေးလူဒန်းဧည့်ခံခြင်းအဆက်ရှိသောကုသိုလ်များကိုဆောင်ရွက်ကြပါကုန်၏အရှင်ဘုရားဤကုသိုလ်သည်ကာမတဝါဘဝတဝါဒိဋ္ဌာတဝါဝိဇ္ဇာတဝတိဟုသောဝိဇ္ဇာတဝတိဟုသောသတ္တဝေလေးတံသတ္တဝေလေးတံတေယမန္တောတေယမန္တောမျက်နှိပ်ပံဤမျက်နှိပ်ပံဤသာတောင်းသောသာတောင်းသောအထောက်အပံသာတောင်းပံဖြစ်ပါစေသာဖြစ်ပါစေသာအရှင်ဘုရားအရှင်ဘုရားယနေ့ယခုယနေ့ယခုအထောက်ရသောအထောက်ရသောဒါနတိလဘဝနာပေါင်းစုမြတ်ကောင်းမှုတို့၏အဖို့ဘာဂကိုကြွရောက်လာသောပဋိသန္နေအတိတ်ပစ္စုပန်မြတ်တန်သောဘဝတို့၌တောဆက်ကြသောနိဗ္ဗာန်ဘုရားတရားဓမ္မအသတ်ထား၍ဘုဇောင်းနဲ့အင်းဇောင်းနဲ့ကျောင်းဇောင်းနဲ့ဘုရားဇောင်းနဲ့ကျောင်းဇောင်းနဲ့ရွာဇ
ชันตาทันตาจะเลยยัมมาชันตาวันตาจะดีชิจาบาสิโนกุโต